လက်တလုံးမိုးကာလာမှာရေချိုးကန်းအိမ်နာမှာချော်လဲလို့အရိုးချိုးသွားတဲ့တက်ကြီးရွယ်ဦးတွေနဲ့ကလေးလူနာတွေကိုစေးရုံကိုအရေးပေါ်ပို့ဆောင်ပေးနေရတာများနေတယ်လို့စမ်းချောင်းမျိုးနဲ့အရန်မီတဲ့တပ်ဖွဲ့ထမ်းမှတီးရပါတယ်။မိုးကာလာဖြစ်လို့ရန်ကုန်မြို့ရဲ့တိုင်ခမ်းတမန်တလင်းတွေမှာဆို့ဆို့နေတဲ့အတွက်ရေချိုးကန်းအိမ်နာတွေထဲမှာချော်လဲကတက်ကြီးရွယ်ဦးတွေအရိုးချိုးတာတွေများနေတယ်လို့ဆ
ลูกเนี่ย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 เน
င်းနဲ့ချော်လဲတာတွေများအဲ့ဒါတွေပေါ့ချော်လဲတာဒီကိစ္စတွေကိုဆက်ရောက်ရှိသွားတယ်ဒီလိုဆိုလည်းရင်ချိုးပန်းတို့အိမ်တို့ကိုဝင်အဝင်အထွက်မှာတကြီးတွေဝင်ဆိုအများဆုံးကချော်လဲကြတယ်ဒီတွေဆိုတော့ချော်လဲခြင်းရိုးပွားထားတဲ့အတွက်ကိုသူတို့ကเออจู้หินจู้ไม่จู้หินเปลี่ยนเสร็จปุ๊บก็แล้วไม่เหลือจู้หินเลยนี่เปลี่ยนตองปุ๊บตัวยาไหลลงแน่ดิไอ้หลูမျိုးตะจี้เหวอฤตริท้าได้เนี่ยเนาะตะจี้เหวอฤเยชูก้าไอ้นามาฉ่อเล้โลซี้หยงปู้ส่องไปနေย่าราญาได้ไอ้ตัวณีไอ้นวยมาရှိတယ်ตะจี้เหวอฤကိုฉ่อมะเล้อองอายุไม่จู้อองกะยุไส้จาปุ๊บโลเร้โลสุบาเร่အဲ့ဒီလိုတက်ကြီးရွယ်အိုလူနာတွေအပြင်ညနေပိုင်းမှာခလေးငယ်တွေအဖျားလွန်ခဲ့တာတွေကိုလည်းစေးရုံကိုပို့ဆောင်ပေးနေရတာများတယ်လို့ပြောပါရယ်မိုးရင်မတိုင်မီကအက်ဆီဒန့်လူနာထိခိုက်ဒဏ်ရာရတဲ့လူနာတွေကိုစေးရုံကိုအများဆုံးပို့ခဲ့ရပြီးအခုချိန်မှာတော့အယိုးကျိုးတက်ကြီးရွယ်အိုလူနာနဲ့ခလေးလူနာတွေကိုစေးရုံတွေကိုပို့ဆောင်ရမှုအများဆုံးဖြစ်နေပြီးမွေသွေးလိုအကူအညီတောင်းခံတဲ့အတွက်တွားရောက်ကူညီဖယ်ရှားပေးရတာတွေလည်းဆောင်ရွက်ပေးနေရတယ်လို့သိရပါရယ်ရှင်